တနင်္လာရီတိုင်းပူလောမြို့နယ်၌မေလာဇန်းတိုက်ပွဲများအတွင်းအကြမ်းဖက်စစ်ကောင်စီတပ်မှ10ဦးကျော်သေဆုံးကာထိခိုက်ဒဏ်ရာရသူများလည်းရှိခဲ့ကြောင်းကရင်အမျိုးသားအစည်းအရုံးတပ်မဟာ၄တင်းရင်းမြစ်အတည်ပြုသည်ပူလောမြို့နယ်ထမင်းမဆရွာပြည်ကြားကျေးရွာနှင့်တမိုင်းတောင်စခန်းအနီးတိုက်ခိုက်မှုများ၌အကြမ်းဖက်စစ်ကောင်စီတပ်သေဆုံးထိခိုက်ခဲ့ပြီးထမင်းမဆရွာစခန်းတိုက်ခိုက်မှုအတွင်တော်လန်ရေးပူးပေါင်းတပ်မှရဲဘော်အချို့ကြာဆုံးခဲ့သည်ဟုဆိုသည်စီရေးတည်င်းအတိပေးချက်တစ်ခုတွင်ထမင်းမဆအကြမ်းဖက်စစ်ကောင်စီစခန်းကိုကရင်အမျိုးသားကာကွယ်ရေးတပ်ခွဲ၅ဒေသခံပြည်သူကာကွယ်ရေးပူးပေါင်းစစ်ကြောင်းများကဝင်ရောက်ပစ်ခတ်ခဲ့ရာပြည်သူစစ်နှင့်စစ်ကောင်စီတပ်ဖွဲ့ဝင်၈ဦးသေဆုံးက၁၀ဦးကျော်ဒဏ်ရာရခဲ့သည်ဟုဖော်ပြထားသည်ဖြစ်စဉ်ကို KNU တဝဲခရိုင်တွင်ရေးမှုပရိုဆောအေနာနှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မှုတဦးအတည်ပြုသည်ပြည်ကြားကျေးရွာစာတင်ကျောင်း၌အကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးတပ်ဆင်ခြင်းကရင်အမျိုးသားကာကွယ်ရေးတပ်ခွဲ၅ကမိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်မှ၃ဦးသေဆုံးကဒဏ်ရာရသူများရှိခဲ့ကြောင်းကရင်အမျိုးသားကာကွယ်ရေးဘက်မှထိခိုက်မှုမရှိခဲ့ကြောင်းတော်လန်ရေးရဲဘော်တဦး၏စစ်ရေးသတင်းအသိပေးချက်၌ဖော်ပြထားသည်မေလ၅ရက်တွင်လည်းပူလောမြို့နယ်တမိုင်နောင်စခန်းနီးတွင်ကရင်အမျိုးသားကာကွယ်ရေးမှမိုင်းဆွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီး3ဦးဒဏ်ရာရခဲ့ကြောင်းစစ်ကူကားလာချိန်ပစ်ခတ်မှုထပ်ဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်မှဗိုလ်တဦးထိခိုက်မှုရှိခဲ့ကြောင်းအသိပေးထားသည်ဆိုပါဖြစ်စဉ်များဖြစ်ပွားခဲ့မှုကိုလည်းတမဟာလေးရှိကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မှုတဦးကအတည်ပြုပေးသည်အကြမ်းဖက်စစ်ကောင်စီ၏လက်ရှိစစ်ကြောင်းအနေဖြင့်မြဝတီကိုပြန်လည်ရရှိရန်ထိုးပေါက်နိုင်မည်မဟုတ်သလိုကရင်ပြည်နယ်အတွင်းတပ်အင်အားမလုံလောက်မှုကြောင့်ရှမ်းပြည်နယ်ရှိတပ်ဖွဲ့ဝင်အင်အားများကိုပါအသုံးပြုလာရကြောင်းကြားဖြူစစ်ကြောင်းမှူးဗိုလ်ချုပ်တပ်ကပြောသည်မြဝတီမြို့သို့ဦးတည်နေသည့်အကြမ်းဖက်စစ်ကောင်စီ၏အောင်စေယျစစ်စင်ရေးစစ်ကြောင်းတိုက်ခိုက်ခံရပြီးဗိုလ်ကြီးတဦးအပါအဝင်၁၂ဦးသေဆုံးပြီး၁၈ဦးဒဏ်ရာရရှိခဲ့ကြောင်းတော်လန်ရေးတပ်ဖွဲ့တဖွဲ့ဖြစ်သည့်ကြားဖြူစစ်ကြောင်းကယမန်နေ့သတင်းထုတ်ပြန်ထားသည်အကြမ်းဖက်စစ်ကောင်စီတပ်၏အောင်စေယျစစ်ကြောင်းမှတပ်မ55လက်အောက်ခံတပ်သား3ဦးသည်လက်နက်နှင့်အတူတောင်ပိုင်းတိုင်းအမှတ်30တပြူဟာထံသို့အလင်းဝင်လာကြောင်းလည်းကြားဖြူစစ်ကြောင်းကဖော်ပြထားသည်လက်ရှိထိုးစစ်ဆင်နေသည့်အကြမ်းဖက်စစ်ကောင်စီတပ်၏နိုင်ငံတော်အဆင့်အောင်စေယျစစ်စင်ရေးစစ်ကြောင်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့များအနေဖြင့်ပြက်ပြက်သားသားတိုက်ခိုက်ချေမှုန်းသွားမည်ဖြစ်ကြောင်းလည်း KNU ၏ပြောခွင့်ရပဒိုစောတော်နီးကပြောဆိုထားသည်စကစားဘက်ကတော့ပုံမှန်အတိုင်းပါပဲသူတို့လုံနေကြနဲ့ပုံကျဲမယ်ဟောင်းဝစ်စာပြစ်မယ်ကြာဆုံးစည်ရင်ကတော့စုံစမ်းသိရှိရသလောက်12ဦးရှိတယ်ထို့ပြင်အကြမ်းဖက်စစ်ကူလာသည့်အောင်စေယျစစ်ကြောင်းများကိုတောင်ပိုင်းတိုင်းရှိအမှတ်32ဗျူဟာနှင့်အမှတ်31ဗျူဟာတို့ဦးဆောင်ပြီးကော်ရာကြားတင်နဲ့ကြားဖြူစသည့်တော်လန်ရေးပူးပေါင်းစစ်ကြောင်းများကတိုက်ခိုက်နေလျက်ရှိကြောင်းသက်ဆိုင်ရာအဖွဲ့အစည်းအသီးသီးကထုတ်ပြန်ထားသည်နိုင်ငံတော်အဆင့်အကြမ်းဖက်စစ်ကောင်စီ၏ကြီးရေလေအောင်စေယျစစ်စင်ရေးတွင်ပါဝင်လာသည့်အကြမ်းဖက်စစ်ကောင်စီစစ်ကြောင်းများကိုအမှတ်30တပြူဟာလက်အောက်ခံငကားဖြူစစ်ကြောင်းကြားဖြူစစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းကြောင့်စစ်ကောင်စီတပ်ဘက်မှယခုလိုထိခိုက်သေးဆုံးခဲ့ခြင်းဖြစ်ပြီးလက်နက်ခဲယမ်းအချို့ပါသိမ်းဆည်းရမိကြောင်းကြားဖြူစစ်ကြောင်းတပ်ဖွဲ့တဦးကပြောသည်ကော့ကရိတ်မြို့နယ်ဒေါနာတောင်ပေါ်မှာထိုးစစ်ဆင်လာတဲ့နိုင်ငံတော်အဆင့်အောင်စေယျစစ်စင်ရေးမှာပါဝင်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းတို့ကိုအမှတ်31ဗျူဟာလက်အောက်ခံငကားဖြူစစ်ကြောင်းကြားဖြူစစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီဗိုလ်ကြီးတဦးအပါအဝင်12ဦးသေဆုံးပြီး18ဦးထပ်မံဒဏ်ရာရရှိခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားတာပါအကြမ်းဖက်စစ်ကောင်စီရဲ့ထိုးစစ်ဆင်မှုကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့အနေနဲ့အစွမ်းကုန်ခုခံတော်လန်တိုက်ခိုက်လျက်ရှိတဲ့အတွက်ပြည်သူလူထုအနေနဲ့ဘေးရန်နေရကင်းရှင်းရသတိပြုနေထိုင်ကြဖို့လဲကြားဖြူစစ်ကြောင်းကအတိပေးထုတ်ပြန်ထားပါတယ်။ဒါအပြင်အောင်စေယျစစ်စင်ရေးမှာပါဝင်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားချို့ဟာတော်လန်ရေးပူးပေါင်းတပ်ဖွဲ့ထံလက်နက်နဲ့တကွလင်းဝင်ရောက်လာတာတွေရှိနေတယ်လို့ပူးပေါင်းအဖွဲ့တွေစီကနေသိရပါတယ်။
Rashi ma miawari go great asha lemma bo ma tosis sin lare a jampa sit gongsi angzi ya sit jang ha dono ye de kong a tepa go yashi la nebi kaye miuda lumyao ye temero dolan ye buwang tapwe ruga kukan tai kai ni re dwe napa tai bwe salet chipwa ni re lu nibin the ding yi mi dwe si ga ni ti ya bare kaye bi ne Gokare Mune, Dona Dangu, Tosis in Lare, Nangano, Sit, Angzea, Sisin Yima, Bawine, a Jampasit Gongsi Sit Jangui, Japia Daikai Kenyaraja, a Jampasit Gongsi Yashi de U, Bawin, Senna U, De Songebi, Nese Niba, Tenya Yashi Gere Lu, Japu Sit Janga, Minga Yaniga, the Dintopia Mare. A jampa sit gongsi ga, nangano a sinchite, angzea sisin ye diago, bigere e bi sete ye nima, satin po sangera pibi, dolan ye buwang da pueri, ding bai tare, ding eni naune, nyauri mugu, alon zong dianle tincho nangbu a dwe, eri sisin ye go, po sangne gera pibare. Tosisin lare, a jampa sit gongsi de drigo, gayin, muda lumyao ye demero, usangne, dolan ye buwang da pueru ga, a samab ye, chetau dai kai ke yama, sit gongsi de paga, ตั้งแต่กายเป่าเวนสิตงกาชูที่ใกล้จะสิเกเรียนอาจารย์พัศกังสีเต้พวยเวนมีอาบยาเลที่ใกล้ที่สมูรีชินีรับเชื่อไปเลยและชีมาอาจารย์พัศกังสีองค์เสียสิจังหาก็เกรงอยู่กูเปลี่ยนเลยทิ้งจบสมูนังเกบีเรนเอาโดนาดังบอลแลนบอลเตยเอาลาเรด้วยก็ยังมีดาลุ่มยาวีเต็มรูปวังพวยรู้เย่ได้ใครมูกูขันเกียร์รับเชื่อไปเลย